ပေးထားတဲ့ကိရိတိုင်းပေါ်တူဂီကိုကမ္ဘာဖလားဝင်ခွင့်ရရှိအောင်ဆွမ်းဆောင်ပေးနိုင်ခဲ့တဲ့ရော်နယ်ဒိုပေးသမျှအားလုံးမင်္ဂလာပါခင်ဗျာမြောက်ပလက်ဖောင်ရဲ့အားကစားစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပေါ်တူဂီတိုက်စစ်မူကြီးရော်နယ်ဒိုဟာပေးထားတဲ့ကိရိတိုင်းပေါ်တူဂီကိုကမ္ဘာဖလားဝင်ခွင့်ရရှိအောင်ဆွမ်းဆောင်ပေးနိုင်ခဲ့ပြီဖြစ်ပါတယ်ဒီနေ့မနေ့အစောပိုင်းကကစားခဲ့တဲ့ကမ္ဘာဖလားဥရောပဆုံးပလေးအော့ဖ်ဖိုင်နယ်မှာပေါ်တူဂီကမြောက်မက်ဆီဒိုနီးယားကို2-6ပြတ်အနိုင်ရရှိပြီးကမ္ဘာဖလားဝင်ခွင့်တနေရာအပိုင်ဆုတ်ကိုင်နိုင်ခဲ့တာဖြစ်ပါတယ်ဒီပွဲစဉ်ဟာပေါ်တူဂီတို့ရဲ့တည်ရည်ရှင်ရေးတမျှအရေးပါတဲ့ပွဲဖြစ်တာကြောင့်ဘောလုံးပရိသတ်တွေစိတ်ဝင်စားဆုံးပွဲစဉ်လည်းဖြစ်ခဲ့ပါတယ်။ပေါ်တူဂီဟာတူရကီကိုနိုင်ရခဲ့တဲ့ပွဲစဉ်တုန်းကအသုံးပြုခဲ့တဲ့လူစင်းမှာနောက်တန်းလေးယောက်ကိုသာအပြောင်းအလဲလုပ်ခဲ့ပြီးမြောက်မက်ဆီဒိုနီးယားနဲ့ရင်ဆိုင်ခဲ့တာဖြစ်ပါတယ်။ပေါ်တူဂီဟာပွဲချင်းပြေးနီးပါးအသင်းကြီးပြီးပြီးမြောက်မက်ဆီဒိုနီးယားကိုအသာစီးကစားနိုင်ခဲ့ပါတယ်။မြောက်မက်ဆီဒိုနီးယားကလည်းအီတလီလိုအသင်းကိုတောင်ကျော်ဖြတ်လာနိုင်ခဲ့တာကြောင့်ပေါ်တူဂီကိုရှိန်မနေပဲတံပြန်တိုက်စစ်တွေနဲ့ဒုက္ခပေးနိုင်ခဲ့ပါတယ်။ပေါ်တူဂီတင်းသားတွေဟာမြောက်မက်ဆီဒိုနီးယားရဲ့ခက်ကြမ်းကြမ်းကစားပုံတွေကြောင့်မကြာခဏဆိုလိုပြစ်ဒဏ်ဘောတွေရရှိခဲ့ပါတယ်။ပေါ်တူဂီတို့အနိုင်ဂိုးတွေကိုတော့ပွဲချိန်32မိနစ်နဲ့65မိနစ်တွေမှာဘရူနိုဖာနန်ဒက်ကသွင်းယူပေးခဲ့တာဖြစ်ပါတယ်။ရန်ဒိုဟာဒီပွဲစဉ်မတိုင်ခင်တော့ကပေါ်တူဂီကိုကမ္ဘာဖလားရအောင်ပို့ဆောင်ပေးမယ်လို့ဂရီးဗျူပြောကြားခဲ့မှုပါတယ်။ရန်ဒိုကကျွန်တော်အားလုံးကိုဂရီးပေးပါတယ်။ကာတာမှာကျင်းပမဲ့ကမ္ဘာဖလားမှာပေါ်တူဂီတင်းကစားရပါလိမ့်မယ်။ကျွန်တော်တို့ကမ္ဘာဖလားကိုအာရုံစိုက်ထားပါတယ်။ပေါ်တူဂီကိုကိုစားပြုရတာကဂရုစရာကောင်းပါတယ်။ကျွန်တော်တို့တွားရမယ့်ခီးကမလွယ်ဘူးဆိုတာသိသလိုပြိုင်ပွဲတွေကိုလည်းလေးစားမှုရှိပါတယ်။သူတို့ကလည်းကျွန်တော်တို့နဲ့ရည်မှန်းချက်ချင်းတူတယ်လေ။ဒါပေမဲ့ကျွန်တော်တို့တွေပေါ်တူဂီကိုနေရာမှန်ရအောင်အတူတူကကြိုးစားသွားမှာပါဆိုပြီးပြောဆိုခဲ့တာဖြစ်ပါတယ်။အခုတော့ရော်နယ်ဒိုဟာသူပြောခဲ့တဲ့စကားတွေသူပေးခဲ့တဲ့ဂရုအတိုင်းပေါ်တူဂီကိုကာတာနိုင်ငံမှာကျင်းပမဲ့2022ကမ္ဘာဖလားစီရအောင်ပို့ဆောင်ပေးနိုင်ခဲ့ပြီဖြစ်ပါတယ်။ရော်နယ်ဒိုကလည်းနာမည်ဆောင်ရည်ဒီမှာဒဏ်ရာကင်းစင်နေမယ်ဆိုရင်ပေါ်တူဂီနဲ့အတူ၅ချိန်မြောက်ကမ္ဘာဖလားဆင်နွှဲခွင့်ရရှိအောင်မှာဖြစ်ပါတယ်။ပေါ်တူဂီတင်2022ကမ္ဘာဖလားမှာဘယ်စင်းတီရောက်ရှိနိုင်မလဲ။မြောက်ပလက်ဖောင်ပရိသတ်ကြီးကကွန်မန့်မှာဝင်ရောက်ဆွေးနွေးသွားလို့ရပါတယ်။